ပေါ်ရောင်းတဲ့ထုတ်ပတ်ဒီရုပ်ရှင်ရကူထုတ်လို့ရေလုပ်ငန်းကော်မတီပြင်စမကြီးလုပ်ငန်းညီနိုင်အစည်းအဝေးကိုဇွန်လ3ရက်နေ့ကရန်ကုန်မြို့မြို့သားစာရုံမှာပြုလုပ်ခဲ့ပါတယ်။ဘိုးကျော်ဇန်ထုတ်ပတ်ဒီကိုရကူထုတ်လို့အတွက်လူသလောင်းဝေကိုလူရှင်တွေကလူတန်းမို့ရှိပြီမဲ့စတင်အကောင့်ထဲမပေါ်ရသေးတာကြောင့်လူငွေလက်ခံတာမဟုတ်ရန်သားထားရတယ်လို့ဘိုးကျော်ရုပ်ရှင်ရကူထုတ်လို့ရေ
ဒီကံရရအောင်လို့ဒီလုပ်ငန်းတွေပတ်သက်လို့ဟိုယူမူရီမန္တန်ရီတော့ကြောင်ကြောင်မပြကြပါနဲ့ပြပါနဲ့ကျွန်တော်နေဆိုဒါတို့ရဲ့ဒီပြမြေတက်ခေါ်ပါတယ်တို့သူမိရှာမိနေတာပို့ချက်ရောရင်းရကူဖို့အတွက်ကာကွယ်ဝင်ကြီးဌာနနဲ့ပြည်ထောင်ဝင်ကြီးဌာနတို့ကပို့ချက်တို့လက်ထက်ကအသုံးပြုခဲ့တဲ့တမိုင်းဝင်ပစ္စည်းတွေလက်လက်ခံရတွေနဲ့စေတုံးဆောင်ပစ္စည်းတွေကိုပေးရသွားမယ်လို့ဆိုပါတယ် နိုင်ငံသားဝန်ကြီးဌာနကလည်းပြည်ပနိုင်ငံတွေစီကဗိုလ်ချုပ်မန္တန်တွေကိုရရှိအောင်ဝန်ကြီးဌာနအချင်းချင်းချိတ်ဆက်ဆောင်ရွက်သွားမယ်လို့ဆိုတာပြီးဗိုလ်ချုပ်ရုပ်ရှင်ဟာဇန်ညွန်ရေးသားနေရတာကြောင့်ထုတ်လုပ်ရကူဖို့ချိန်ကျန်ကြာနေတာလို့ဆိုပါတယ်ဇန်ညွန်ရေးသားမှုကိုဇူလိုင်လအတွင်းအပြည့်ရေးသားသွားမယ်လို့ဇန်ညွန်ချီဟာဦးမင်းထင်ကိုကိုကြီးကပြောပါတယ်ကျွန်တော်ကဇန်ညွန်ပြီးမယ
ပေါ်ကြောက်ကြင်ရကူရဲ့အတွက်စုစုပေါင်းလူငွေရအောင်မောင်းကတိတ်လေးတောင်ဖြစ်ပါတယ်ခင်ဗျာစုစုပေါင်းလူငွေရရှိငွေကတော့3000ဖြစ်ပါတယ်ရရင်ကျန်ငွေကတော့3000ဖြစ်ပါတယ်ခင်ဗျာပြည်တော်ဝန်ကြီးဒူရာဦးအောင်ကတော့စံညွှန်းရပြီးတာနဲ့ရကူရဲ့စတင်မှုအစဉ်သစ်ဖြစ်နေပြီလို့ပြောဆိုထားပါတယ်အစည်းအဝေးကိုတာသနာရေးနဲ့ရင်းချမှုဝန်ကြီးဌာနကပြည်တော်သူဝန်ကြီးဒူရာဦးအောင်ကိုတက်ရောက